ပါဗျာတပည့်တော်ဗုဒ္ဓကိုကြီးအက္ကရမဘုံမွေတပည့်အဲတနေ့တခါဘုံမွေစီကိုလာရောက်ပြီးတော့တနေ့နာလေးနဲ့ပူဇော်ရင်အရေးကြီးတာဆရာကိုတိတက်တဲ့တပည့်တယောက်အဖြစ်တပည့်တော်အဲမှတ်တမ်းတင်ရင်ဘုံမဘော်ရင်းရင်ဆရာတော်ဆိုတာဘယ်လိုလဲဆိုတာတပည့်တော်ဘုံမွေနေ့မှာတခါတင်ပြပြီးပါပြီဒါပေမဲ့အဲဘုံမွေရဲ့ပြောဟန်ဆိုဟန်ပြောနီးဆိုနီးတွေကအားလုံးတပည့်တော်မှာတလအဲတဝါဆိုပေမဲ့ အကြောင်းတရားတိုင်းမှာအလုံးဟာဆရာဖြစ်နေပြီအကြာကြီးနေခဲ့ရရင်ဘယ်လောက်များကောင်းမလဲဆိုတော့တော်တော်ရဟန်းတပါးအနေနဲ့အဲဘုံဘုံရဲ့ဆုံးမမှုအမြဲတမ်းနာယူပါတယ်ခင်ဗျာမြင်းဖြူကြာကြီးဖြစ်စီဆိုလို့ပဲပဝတနာပြုရတယ်လို့အခုဆိုရင်ဘုံဘုံရဲ့ပဝတနာဘွယ်ကိုပြီးတော့လာမယ်လို့အဲဘုံဘုံစီကိုလာပြီးရှောက်ထားပါအဲဘုံဘုံကလည်းခွင့်ပြုလိုက်ပြီဆိုတော့သိကျင်တာ ရဲ့ဘဝမှာမှတ်မှတ်သားသားလေးဗာလိမြန်ပြောမလဲပေါ့အများသူငါအတွက်ဘုံဘုံရဲ့မေတ္တာတတ်တဲ့အားလုံးသောတတ္တဝါတွေကိုဘယ်လိုခြေချုပ်ဖို့အတွက်အကြောင်းတရားလေးကြားချင်ပါတယ်ဗျာအားလေးကိုဘုရားတော်ဖျားရှင်ပြောတဲ့စကားလေးပေါ့နော်တင်ပါဘုရားအဲတတ္တဝါတွေတတ္တကားတွေတတ္တကားတွေတတ္တဝါတွေပေါ့မြတ်စွာဘုရားရဲ့ဘာသာပေါ့နော် ဆက်ဆက်ပြရတဲ့ဓမ္မတွေကိုမြတ်စွာဘုရားဆုံးမတဲ့အတိုင်းကိုလည်းကြည်စေညာတယ်ပေါ့နော်တင်ပါဗျာကျင့်တဲ့အတိုင်းလည်းပဲသူများကိုပြန်ပြီးပြောဆိုပေးခြင်းပေါ့နော်တင်ပါဗျာအဲ့တော့ဘုရားအဆုံးအမတွေကိုယ်တိုင်နဲ့ကျင့်ပါကိုယ်တိုင်ကျင့်ပြီးတဲ့ဘုရားအဆုံးအမရှိတာကိုယ်တိုင်နဲ့ကျင့်ပါကျင့်ပြီးတဲ့သူများကိုပြန်လည်းပြီးဆုံးမပေးပါပေါ့နော်ဆက်ဆက်ပြရတဲ့ဓမ္မတွေကို ကာရမတွေကိုပြန်ပြောပေးမယ်ဆိုရင်ကာရမတွေအတွက်အကျိုးရှိရပါတော့เนาะတင်ပါဘုန်းတော်ကသာသနာရေးရှေ့ဆောင်တွေဖြစ်နေရတဲ့အတွက်ကြောင့်ဒါဓမ္မတွေကိုသွန်သင်ပေးရမှာဆုံးမပေးရမှာကာယကံဝစီကံမနောကံတွေနဲ့ဖြင့်နေတိုင်းသွားလာအစာတောက်ကစလို့အဲသိခွင့်ညင်တာစွာဖြင့်သူတို့ကိုကျင့်ဆောင်ပြီးပြပါပါတော့เนาะတင်ပါဘုန်းတော်ကဓမ္မတွေရဲ့ဆွမ်းတွေ စားနေတယ်ဆိုပေမဲ့အလေကားတော့ရတဲ့ဆွမ်းလေးတော့မဟုတ်ပါဘူးဒါတော့ဥပဂိုက်ပြီးပြီးသားပါမယ်နော်တင်ပါဗျာအလေကားမရပါဘူးဒီထင်တော့ရသောဖြစ်တော့ပြင်းဖွင့်မှုပါလားဆိုတာတော့ရက်ထည့်ပြောတော့တယ်တင်ပါဗျာဟုတ်ပါဘူးဆုံးကအလေကားမရပါဘူးသူတို့ကိုလည်းကျင့်စရဏနဲ့ပဲပြန်ကျေးဇူးဆက်တရားတာပေါ့နော်တင်ပါဗျာအဲ့တော့ဒီစားနေတဲ့ဆွမ်းလေးတစ်ခုကိုက ပြားပေးထားတဲ့တိုင်ဆိုရင်မေတ္တာမပို့ဘဲနဲ့စားခဲ့ရင်တော့မှာပဲဖြစ်ဖြစ်တာပေါ့မှန်ပါဗျာဒါဆိုတော့မေတ္တာပို့ပြီးစားမှာပေါ့ဒါနဲ့ပို့ပြီးတတ်နိုင်မယ်ဆိုရင်တော့ရှုမှတ်တဲ့စိတ်ကြီးနဲ့သာစားရင်ပို့ပြီးတော့ဘုံမြတ်တာပေါ့နော်တရားမရတဲ့ပို့ပြီးအကျိုးများတော့ပေါ့မှန်ပါအဲ့တော့ဘုန်းတော်ကတဏှာရှေ့ဆောင်ဖြစ်ရှေ့ဆောင်မှာဖြစ်နေကြတဲ့ရဟန်းတော်များကြတော့တရား
ရဟန်းတို့ဒီရဲ့စိတ်ထဲမှာရှိနေတဲ့ရဟန်းတိုင်းရဟန်းတိုင်းရဲ့စိတ်ထဲမှာရှိနေတဲ့စေနာတွေပါဆိုတော့เนาะမှန်ပါဗျာသူတို့ကတော့ဘုရားရဲ့အဆုံးအမမှာပဲဒါမကောင်းတာကိုတားမြစ်ပြီးကောင်းတာကိုညှို့လေညှို့ချပေးရမယ်ဆိုတာတာဝင်သူတို့လူလိုက်တဲ့ဘုရားကလူတွေပစ္စည်းတွေတော့မှာပဲဘယ်လိုသုံးဆောင်ရင်ဘယ်လိုစားလို့ရှိသူတို့ဘယ်လိုအကျိုးပို့များမယ်ဆိုတာအစ အဲ့လုံးသွင်းပြီးဖုံးပြီးသုံးဆောင်လာကြပြေပေါ့နော်တမပါဗျာဒါသာမှာနေရတဲ့ပုံကိုယ်တွေတော့ကတော့အဲသူရဟန်းတော်တိုင်းပဲအကုန်လုံးသိကြပါတမပါဗျာဘုရားလည်းမေတ္တာပို့နေရတယ်မေတ္တာပို့ပြီးစားတော့လည်းမေတ္တာပို့ရတယ်ဒကာဓမ္မတွေအကျိုးဘယ်လိုပို့များမလဲဆိုတာကိုလည်းပို့ပြီးတော့အဲဖုံးတော့မြတ်အောင်ဆောင်ပဲဆောင်ရွက်ပေးတာရဟန်းတွေတောင်းပေါ့နော်မှန်ပါဗျာအဲ့ဒီလိုပဲဒကာဓမ္မတွေကမေတ္တာတ
မှန်လိုပဲသာသနာနဲ့လူဘဝကြုံရတဲ့အခြေခံမျိုးတွေမှာမြင့်မြတ်တဲ့တရားတွေကိုယ်တိုင်လှုပ်ဆွေးခြင်းတာပေါ့တင်ပါဗျာဟုတ်တယ်နော်မှန်ပါဗျာအဲပြီးတော့သာသနာမှာဖျားနာကြောင်းလားနေုံနဲ့သာသနာတွေ့ပြီလို့ပြောလို့မရပါဘူးမှန်ပါဗျာညစွာဖျားရဲ့ဟောကြားတော်မူခဲ့တဲ့သတိပဋ္ဌာန်အလုပ်ဝိပဿနာအလုပ်တွေအားထုတ်မှသာသနာနဲ့တွေ့တယ်လို့ပြောမှာပေါ့နော်မှန်ပါဗျာအဲ့ဒီလောက်ထိလည်းပဲ
သာသနာ့တွေ့နေကြတဲ့ပုဂ္ဂိုလ်များတကယ်လို့သိချင်ပါလေဒါတကယ်စေတနာပေါ့နော်တင်ပါဗျာအဲဒါစေတနာဘုရားတို့ဆရာတော်တွေကဘုန်းတော်ဖောက်ဆရာတော်တို့ခေါရီမြိုင်ဆရာတော်တို့ဒါလည်းဘုန်းတော်ဆရာတော်တွေပါပဲနော်မှန်ပါဗျာရသော်ဘုရားတော်ဘုရားဖြစ်ပြီးတဲ့အချိန်မှာဘုလူကိုယူသေးရမလဲဆိုငါကငါနဲ့မြင့်မြတ်တဲ့ပုဂ္ဂိုလ်မရှိတော့ဘူးအဲ့ငါဓမ္မကိုယူသိမယ်ဆိုဓမ္မကိုဂရုထားပြီးဖျားချင်နေတာပေါ့နော်ဓမ္မဗျာသင်တုံးနေတာဟိုးလို့လည်းပဲဘာပြုတ်ပြောဥက္ကပြောသူပဲကိုယ့်ရဲ့ဆရာသမားတွေဆိုပြီးဘောရီမြေဆရာတော်တို့နောက်တကဘုန်းတို့ရဲ့အဲဖောက်ဆရာတော်ကြီးတို့နောက်ဘုန်းတို့နေခဲ့ပိသန္တိကေဆရာတော်တို့နေခဲ့တဲ့ဟိန္ဒရာယန္နာဘိမဆရာတော်တို့ဒီဆရာတော်ကြီးကဥဋ္ဌိပံဆင်ပြီးတော့သူတို့ရဲ့ဩဝါဒတွေသူတို့ရဲ့ဓမ္မတွေကိုယ်ကိုယ်တိုင်နှလုံးသွင်းပြီးတာပေါ့နော်တင်ပါဗျာအဲ့တော့ဆရာကြီးရဲ့တန်ဖိုးလည်းပဲအများကြီးသိရှိပြီးပါတယ်တင်ပါဗျာဆရာကြီးရဲ့တန်ဖိုးလည်းသိရှိလို့လူတိုင်းလူတိုင်းလည်းပဲအဲ့လိုကိုယ်လေးစားတိုက်တဲ့ပုဂ္ဂိုလ်ရဲ့စိတ်ကပ်မှုတွေကိုအဲနာယူဖို့လည်းဘုန်းကြီးတွေတိုက်တွန်းပါတယ်ပေါ့နော်မှန်ပါဗျာအဲ့တော့နီးမှန်လမ်းမှန်ကိုတွန်းအားပေးတာဆရာဓမ္မပါတင်ပါဗျာနီးမှန်လမ်းမှန်ကိုတွန်းအားပေးတာတော့သူတို့ကောင်းဆရာဓမ္မပါဒါဖျားရဲ့ပါဠိပဲရှိတယ်နော်တင်ပါဗျာအဲဒါတော့ရုပ်မပြတော့ပါဘူးအဲတော့နိဗ္ဗာန်လမ်းမှန်များကိုတွန်းအားပေးပြီးတော့အဆုံးမတွေရန်တော်တွေတင်တဲ့တရားဓမ္မတွေအတွဲမေတ္တာတွေစေတနာတွေမုဒိတာတွေနဲ့ဥပက္ခာတွေနဲ့ဖြစ်မဆိုတရားတွေနဲ့နေသလိုတရားဓမ္မတွေလည်းပဲကိုယ်တိလက်ရောက်ကြင့်ကြံပွားများအားထုတ်စေခြင်းပါတယ်ဒါဘုန်းတော်အဓိကပေါ့နော်မှန်ပါဗျာဘုန်းတော်ဗောဓိမြတ်ဆရာတော်ကြီးရတဲ့ဒါဆုံးမကူတာရှိပါတယ်။တရားဓမ္မတွေအကျိုးတွေပြောတာရှောင်းမနေတဲ့တတိချာသာပြောလိုက်။ဒါပေမဲ့တပည့်တော်ကခက်ရဲပြောတာပေါ့နော်။တင်ပါဗျာ။ဆရာတော်ကကိုအကျိုးမဟုတ်ဘူးသူတို့အကျိုးဖြစ်တဲ့အတွက်ကြောင့်တကယ်တမ်းတစ်ခါတည်းမှာသူတော်ကောင်းကြီးတွေဟာတတ္တဝါတွေအတွက်တဘောတာအကျိုးမဟုတ်တန်ត្រာအကျိုးလှမ်းညှောကိုပြီးတော့တုံသင်ဆုံးမဩဝါဒပေးကြတာ။မှန်ပါဗျာ။အဲ့အချိန်မှာခံယူရတဲ့ပုဂ္ဂိုလ်ကတဘောသာလပဲမြင်မယ်ဆိုရင်တော့ဘာသာတော့ပဲရတတ်တယ်ပါလေမှန်ပါဗျာဟာသူတော်ကောင်းကြီးကိုစီးကတ်တဲ့ဒီပေါ့နော်တင်ပါဗျာတော့ဆရာတော်ကြီးဒီကောဘုရားစားတဲ့အရိယာသူတော်ကောင်းတွေကအားလုံးကတရားဓမ္မကိုကြည်ကျင်ပွားများအားထုတ်စေခြင်းနဲ့ဆိုတာဓမ္မရဲ့ရတ္တတရားရှိလို့ပါမှန်ပါဗျာဟုတ်နော်မှန်ပါခလေးလေးပါပဲတင်ပါခလေးလေးဆိုတော့ပွိုက်တေချာရဲ့မြည်လေးပါပဲတင်ပါစစ်တပီးလေးတင်ပါဘုရားတပည့်ဘေကုန်းလေးတစ်ခုမေးတမခါမေးလေဆိုတော့နိဗ္ဗာန်ချမ်းသာကိုကြားချင်တယ်ရောက်ချင်တယ်ဆိုတာတဲ့အဲ့နိဗ္ဗာန်ချမ်းသာတယ်သူဘယ်သူကပြောခဲ့တာလဲဩမေကုန်းလေးကမေကုန်းလေးကတမဗျာတမဗျာအဲ့တော့အဲဘောရီရင်ရောက်ခုလားမရောက်ခင်တော့အမေမပြောဘူးလားမေကဘောရီရင်ရှိတယ်ဆိုယုံလားယုံလို့လိုက်လာတော့မတူဘူးတဲ့တွေ့တော့ဒီမှာမြင်ရတာပေါ့အဲ့လိုပဲပေါ့ဖခင်တို့အရိယာသူတော်ကောင်းတွေကမချမ်းသာဘူးချမ်းသာနိဗ္ဗာန်ချမ်းသာတော့တကယ်ငြိမ်းချမ်းတယ်သူတိလို့ကိုယ်တိုင်ပြန်ဟောတာအဲ့ဟောတဲ့တရားကိုယုံကြည်လို့လိုက်နာလို့ဒါကြောင့်ပဲကိုနိဗ္ဗာန်ချမ်းသာချမ်းသာစေဖြစ်တယ်ဆိုတော့ပြောတာဒါကလေးလေးမေးတဲ့စကားကတော်လေးနဲ့ပါတင်ပါဗျာအတိတ်ကံပါရီပါတယ်ကွာတင်ပါတင်ပါတင်ပါအဲ့တော့ဘာပြောပြောတခါတည်းကြရင်သူမမြင်နိုင်တဲ့ဟာကိုမြင်နိုင်တဲ့အရိယသူတော်ကောင်းကြီးကြီးကကြုံမြင်လို့ကျူပြောတဲ့ဟာမျိုးတွေဒါနဲ့တခုတော့လို့တာပေါ့နော်တင်ပါဗျာစားတော့ဖုံးဖို့သိချင်မဖတ်လိုက်ရပါဘူးတင်ပါအဲနားတော့နားဘူးပါလေဘုဂုတ်ဆရာတော်ကြီးပဲပေါ့နော်တင်ပါဗျာဟိုလေဘုဂုတ်ငယ်လေးတွေဖတ်လိုက်စားပြပါတင်ပါဗျာဘုဂုတ်ဆရာတော်ဘုရားကြီးကိုတရားမတွေသွန်ပေးတယ်ဆရာတော်လောကမှာရမ်းတာရမ်းတာဆိုတာကြားဘူးတယ်ပေါ့နော်တင်ပါဗျာအဲ့ဒါဘယ်မှာလဲရမ်းတာဆိုအေးတွေးချင်မနစ်ကြရင်တော်ပြီလေးနိုင်တော့ထွက်ကြည့်လို့ပြောတော့လက်ကြတော့သွားကြည့်တယ်ပေါ့ဆရာတော်သူပြသိလဲနေတယ်တဲ့ညီမလဲနေတော့ဆရာတော်ဗျာမတွေ့ဘူးဗျာဆိုအေးမတွေ့တိုက်လို့ပါပေါ့ညီမတွေ့တိုက်လို့ပေါ့ညီမဒါဘောရီအဲဘုန်းတော်မိုးဆရာတော်ကြီးဖြစ်တာမဖြစ်တာဒါထားတော့ဒီဆရာလေးတစ်ခုပေါ့နော်ညီမဓမ္မဆိုတာဓမ္မနဲ့မြင်မှပဲမြင်နိုင်ကြပါလေညီမဗျာဘာပဲပြောပြောကိုစိတ်ကြကြတယ်တရားဓမ္မတွေလည်းကိုဆိုင်ရဆိုင်ရဆရာသမားကြီးရဲ့အဆုံးအမတွေကိုနာယူပေးမယ်ဆိုရင်ဘဝတန်တရာအတွက်တန်မှုဖြတ်လို့မရတန်မှုကြည့်ပါလေတင်ပါဗျာတန်မှုကြည့်ပါလေနော်
အဲ့တော့ဒီတရားဓမ္မတွေဆိုတာတကယ်သိရင်လည်းတကယ်လှုပ်ချစ်စိတ်တွေအများကြီးလောပါလေတင်ပါတင်ပါတိတ်ပြီးကားသိသွားရင်ပြည့်တဲ့တော့ဟောမပြောကျင်လိုက်တဲ့အဆင်းတွေရောက်သွားတာပေါ့နော်မှန်ပါအဲ့တော့ဘာပဲပြောပြောဒီသာသနာမှာတပည့်တော်တွေသာသနာလည်းရောက်နေရတဲ့အချိန်ရင်တပည့်တော်တူရတာနှစ်ခါအရှုံးမခံဘူးပေါ့မှန်ပါဗျာနှစ်ခါအရှုံးမခံဘူးဆိုတော့လောကီမှာအဲသူများတွေတော့အိမ်တော်သားမွေးတဲ့မနေရဘူးလောကီစီရင်လည်းမခံစားဘူးမှန်ပါဒီတိုင်းပဲနေရတနေ့ပဲတစ်ထပ်ပဲစားအဲ့လိုတစ်ထပ်စားပြီးနေနေရတဲ့ပိဆက်အချင်းဟာနောက်ဘဝမှာပြန်ပြီးအပေကြမှာဆိုရင်တော့ဒါနှစ်ခါတော့တော့ဓမ္မပြန်နော်ဓမ္မပြန်ဆိုတော့ခုလိုပိဆက်ချင်းဟာတန်ခါအတွက်ရန်ကောင်ဓမ္မရတ္တတစ်ခုရအောင်တော့ယူသစေခြင်းပါလေဘုရားဘာသာဖြစ်တဲ့ပုဂ္ဂိုလ်တိုင်းပေါ့နော်ဓမ္မပြန်အဲဘုရားဘာသာဖြစ်တဲ့ပုဂ္ဂိုလ်တိုင်းဟာသူ့ကိုအဲ့လိုရအောင်လည်းကြည့်စေခြင်းပါလေနောက်အချင်းချုပ်လေးပါတင်ပါဗျာနတ်တေတေဂာတိမှားလိုက်တဲ့စကားလေးတော့ဟုတ်တင်ပါဗျာပြောပါဗျာနတ်တေရတေဂာနိကြာရင်ညွန့်ွန့်ပြီးဖြစ်လာတဲ့ရှိမဖြစ်ရနတ်တေတိတင်ပါတင်ပါတိတဲ့အခါကျတော့အဲ့ဒီနတ်ကိုသွားပြီးအားပေးစကားပြောတယ်တင်နတာကောင်းတဲ့သူဂရိကိုသွားပါကောင်းတဲ့လက်ကိုရအောင်ယူပါကောင်းတဲ့လက်ခိုင်မြဲအောင်လုပ်ပါတင်ပါအဲ့တော့ဟုတ်ပါတင်ပါအဲ့တော့ကောင်းတဲ့ตุกฤโยตั้วบาซื่อณัตติเยอะก้าวเนตุกฤยะลูกโกอ๋อติมะพะยะครับติมะพะยะดูเนี่ยละณัตติปิมะปิที่ท่านตองนี่ติมะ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 ရတော့ရနိုင်တယ်ဒါပေမဲ့အပျော်များနေတင်ပါဗျာလူပြေကြတော့ဒုက္ခလည်းရှိတယ်ဒုက္ခလည်းရှိတယ်နှစ်ခုလုံးရှိတဲ့အခါကျတော့တရားလူတရားမရနိုင်တယ်တင်ပါရှိချင်းညာဖြစ်တာပေါ့နော်တင်ပါတင်ပါအဲ့နတ်တီတောင်းတတာကလူပြေပါတင်ပါဘာဖြစ်လဲလူပြေမှာကိုကျင့်ကိုအားထုတ်ရင်ကိုရနိုင်တဲ့ဆရာတော်ကြီးပြောလို့ဆိုရင်ကိုကျင့်သူများပေးเสียရဘူးမလို့တာတင်ပါဗျာအဲ့ကိုကျင့်ကိုရနိုင်တဲ့နေရာဖြစ်လို့သူတို့တောင်းတတာလူပြေပါဒါကိုကောင်းတဲ့သူဂရီးလို့ခေါ်ပါတယ်တင်ပါတင်ပါကောင်းတဲ့လက်ဆိုတာတရားတရားမမတရားတရားဆိုတာကတရားတရားဆိုတာကယရဏ၃ပါးကိုယုံကြည်တာတရားတရားကံကံရဲ့အကျိုးယုံကြည်တာတရားတရားတင်ပါတရားတရားရှိတဲ့ပုဂ္ဂိုလ်ယရဏ၃ပါးကိုချင်ကပ်တဲ့ကံကံရဲ့အကျိုးတွေကောင်းတဲ့ကံတွေပြုလုပ်တယ်အဲ့ဒီသူပြုလုပ်တဲ့အတွက်ကြောင့်ယရဏ၃ပါးစိတ်ကပ်တို့ဒါနလည်းပြုမိမယ်သီလလည်းစောင့်တည်မယ်သမထလည်းပွားမယ်ဆိုရင်ကောင်းမြတ်တဲ့နေရာတွေရောက်သွားတာဒါကောင်းတဲ့လက်ပဲပေါ့တင်ပါဗျာတရားကျင့်ကြပေါ်များအထုတော်လို့မချမ်းသာပူချမ်းသာရသွားလို့ဆိုရင်ဒါလည်းကောင်းတဲ့လက်ပေါ့ဒါပေမဲ့ဒီကောင်းတဲ့လက်ကြီးရဖို့ရန်အတွက်တရားတရားမရှိမရဘူးဒီမှာအဲဒါကြောင့်ကောင်းတဲ့လက်ဆိုတာကလူတိုင်းလူတိုင်းမှာရှိနေတဲ့တရားတရားပဲတရားတရားဆိုတာတရားတရားတန်ခါယရဏသုံးပါးယုံကြည်ရမယ်ကံကံရဲ့အကျိုးတရားတွေကိုယုံကြည်ရမယ်အဲ့ဒီသုံးပါးမယုံကြည်လို့ကံကံရဲ့အကျိုးတရားကိုမယုံကြည်ဘူးဆိုရင်တော့လက်ပြတ်သွားတယ်တင်မှန်တယ်မှန်ဆက်ပြတ်သွားတယ်တင်မှန်ဆက်ပြတ်ဘုရားဟောတာပေါ့နော်တင်မှန်ဒါကောင်းသောလက်ကိုရအောင်ယူပါဆိုတော့ယန္တာ၃ပါးနဲ့ပြိပါဆရာသမားများကိုကတကယ့်ကိုယုံကြည်စိတ်ကလေးနဲ့အဲသိက္ခာပုတူပါတယ်ပေါ့နော်အဲ့တော့ဒါနဆိုတဲ့တရားကမြတ်သောဘုရားထင်းနေတာဘုန်းကြီးတို့ဘုန်းကြီးတွေအထူးခံခြင်းလို့ပြောနေတယ်ထင်းနေတာတင်ပါဗျာဒါနဆိုပေးခြင်းနဲ့စေတနာကိုပြောတာနော်တင်ပါဗျာနောက်ပြီးတော့ဒါလည်းဘောရီမြေဆရာတို့ပြောတာတင်ပါဘာသာကွဲရင်ကွဲနေပါစေကိုယ့်ရဲ့သားကိုယ့်ရဲ့သမီးကိုယ့်ရဲ့မိဘကိုစေတနာမှန်မှန်လေးနဲ့ကျွေးမွေးတာလေဒါနပဲတင်ပါဗျာနောက်ဆုံးနဲ့လူ့ကျွတ်တိုက်ပြတာတော့ဒါနပဲတင်ပါဗျာအဲဒါစီဘဝအတွက်အကျိုးပေးနိုင်တာပေါ့နော်မှန်ပါအဲတော့ကောင်းတဲ့သူဂရီသွားပါလူပြေကောင်းတဲ့လက်ကိုရအောင်ယူပါဆိုတာကတော့ဘုံတို့တရားတရားကိုရှိအောင်လုပ်ပါတင်ပါတင်ပါတော့ကောင်းတဲ့လက်ကိုခိုင်မြဲအောင်လုပ်ပါကောင်းတဲ့လက်ကိုခိုင်မြဲအောင်လုပ်ပါဆိုတော့အဲဒီကောင်းတဲ့လက်ကျရဲ့တရားတရားကိုမိသည့်အကြောင်းတရားနဲ့မှပြည့်စည်မသွားအောင်ယူဆဖို့လိုတာပေါ့မှန်ပါဟုတ်တယ်နော်တင်ပါအဲတရားတရားပြည့်စည်သွားတဲ့ဆိုရင်ဘဝတန်တရာတွေ့လေပြည့်စည်ရပြည့်စည်ကြောင်းဖြစ်နိုင်တဲ့အတွက်ကြောင့်ဒီတရားတရားကိုခိုင်မြဲပါဒါပေမဲ့တရားတရားဒီမပေါ့လေရှင်သူတို့ထုတ်ပါဒီမှာပါပါတယ်တင်ပါအဲအလှပင်းတာရက်ရွှေလို့တင်ပါဗျာအဲရက်ရွှေတဲ့ခါကျတော့တပည့်တော်ရဲ့စီစိတ်ပြတ်သွားရင်ဘယ်လိုလုပ်မလဲတပည့်တော်အသက်သေးသွားရင်ဘယ်လိုလုပ်မလဲတပည့်ရဲ့တရားတရားပြတ်သွားရင်ဘယ်လိုလုပ်မလဲအဲ့တော့ကြိလိုက်တာပေါ့ကြိလိုက်တဲ့ခါကျတော့
အဲအတည်းလည်းမသေးနိုင်ဘူးတင်ပါအပြစ်စီလည်းမကုံဆုံးနိုင်ဘူးတင်ပါဒါပေမဲ့အာမုခံနိုင်ဘူးတရာတရားဟုတ်တော့ဩတရာတရားကိုကိုယ်တိုင်နဲ့ဆိုင်တာဟုတ်မှန်ပါဗျာကိုယ်ကိုယ်တိုင်နဲ့ဆိုင်တဲ့အတွက်ကြောင့်အဲ့ဒါဆိုရင်တော့တပည့်တော်တရာတရားကိုတပည့်တော်ထိန်းကြောက်ပါမယ်ပြောပြီးတော့ပါရဲ့အရှိခံပါတယ်နော်တင်ပါအဲ့တရာတရားဆိုတာကကိုယ့်ရဲ့တရာတရားကိုထိမ့်သိမ့်မှုလို့လေတရာတရားမြဲသွားတာကတော့စကားပဲ clear တူတူလေးပဲဒါပေမဲ့တရာတရားသွတ်တပ်ပံဖြစ်သွားမှာတရာပြေတယ်တင်ပါသွတ်တပ်ပံဖြစ်သေးမပြေသေးမှန်ပါဗျာသို့တော်လည်းပဲဟိုပါပေါ့မင်္ဂလာပါဘုရားကွင်းသားနာစောင့်ရှောက်ရေးအဖွဲ့ရွေချက်နဲ့တန်တိတ်ထံများတင်းငញ្ញမ်းကိုအခြေခံ၍အမျိုးဘာသာသာနာတည်တံ့ရေးအတွက်ကြိုးစားဆောင်ရွက်နေနှစ်မီဒီယာစနစ်ဖြင့်ထေရဝါဒဗုဒ္ဓသာနာတော်တုတ်တက်စီပင်အောင်ဆောင်ရွက်ပြီ၃အမျိုးဘာသာသာနာတော်ခုထုံးလုပ်၏မိမိကောင်းစားရေးအတွက်စော်ကားနှောက်ရှက်ဖြည့်စည်သူများကိုဖော်ထုတ်တားဆီးကာကွယ်ပြီ၄မိမိခန္ဓာအသက်မငဲ့ကွက်ဖယ်နိဗ္ဗာန်တရားရရှိအောင်ကြိုးစားအထောက်ရမှာဖြစ်တဲ့ကဲ့သို့အမျိုးဘာသာသာနာတော်အတွက်မိမိခန္ဓာအသက်မငဲ့ကွက်ဖယ်ကာကွယ်တားဆီးကျူစာဆောင်ရွက်သွားပြီရွေချက်နဲ့တန်တိတန်ချပြီးတော့အမျိုးဘာသာသာနာအတွက်ဆောင်ရွက်နေပါလေ